2015ခုနှစ်အတွင်းဂျပန်နိုင်ငံကမြန်မာအလုပ်သမားခေါ်ယူမှုနှစ်ဆနီးပါးမြင့်တက်လာတယ်လို့မြန်မာပြည်ပအလုပ်အကိုင်ဝန်ဆောင်မှုလုပ်ငန်းရှင်များအဖွဲ့ချုပ်ကပြောပါတယ်ခင်းနှင်းဖြူဆိုသတင်းပေးပို့ထားပါတယ်ရှင် 2015ခုနှစ်ဒီဇင်ဘာလအထိကိုဂျပန်နိုင်ငံကနေမြန်မာအလုပ်သားခေါ်ယူတာ3000ကျော်နီးပါးရှိနေပြီးအရင်နှစ်ထက်နှစ်ဆနီးပါးတိုးလာတယ်လို့မြန်မာပြည်ပအလုပ်အကိုင်ဝန်ဆောင်မှုလုပ်ငန်းရှင်များအဖွဲ့ချုပ်ကပြောပါတယ် ဒီနေ့ထမရောဂျပန်နိုင်ငံမှာ2020အိုလံပစ်အားကစားပွဲရှိတာကြောင့်အလုပ်သမားခေါ်ယူတာတွေအခုထပ်ပိုပြီးမြင့်တက်လာနိုင်မှုရှိတယ်လို့သိရပါတယ်။အာသူတို့2020မှာအိုလံပစ်ဂိမ်းဖြစ်တယ်။အိုလံပစ်ဂိမ်းတွေသူတို့စောက်လို့ရတယ်အများကြီးလို့ဒါပေမဲ့သူတို့ဘာကိစ္စတစ်ခုရှိတယ်လို့ဒီစောက်လို့ရလုပ်ငန်းကိုနည်းနည်းတော့စောက်လို့ရတယ်။အဲဒါကြောင့် ဂျပန်နိုင်ငံကမြန်မာလူသားတွေခေါ်ယူတဲ့အခါမှာအလုပ်ကိုင်းတဲ့လစာကစာချုပ်ပါအတိုင်းတိကျမှုရှိပြီးပြဿနာကအလုပ်သမားတွေ overstay ထွက်ပြေးတဲ့ကိစ္စဖြစ်ပါတယ်အဲ့ဒါကိုတတိကျကျကိုင်းရနိုင်ရင်တော့အခုထပ်ပိုပြီးမြင့်တက်လာနိုင်တယ်လို့သူကဆက်ပြောပါတယ်ကျွန်တော်တို့ကလုပ်တာအများကြီးထွက်ပြေးတဲ့ကျွန်တော်ထိန်းချိုးဖို့အတွက်ရင်တော့မထိန်းချိုးနိုင်လို့ဟိုဂျပန်ရဲ့ demand တွေကလာခေါ်ခြင်းရသားနဲ့ဂျပန်ကလည်းအခုတချို့လုပ်ငန်းရှင်တွေဆိုရင်ဗမာရန်ခေါ်ခြင်းရသားနဲ့လာတယ်လေ့လာတယ်သုံးလေးကောင်လာလေ့လာတယ်ကြိုက်လည်းကြိုက်တယ်ဟိုခိုင်းရင်လည်းတတ်မယ်ဆိုတာသိတယ်ဟိုပိုတော့ပြီးတော့ ဗမာလူမျိုးကအဖျော့လောက်တာတိတ်မြန်တယ်လေဘာလုပ်ငန်းဖြစ်တင်းမိလိုက်ရင်အရမ်းမြန်တယ်တက်ကြွန်းတယ်ဒါပေမဲ့ဟိုကြထွက်ပြေးမှာတို့တို့မှာပူနေတယ်ထွက်ပြေးရင်အရမ်းဆုံးရှုံးတယ်ဂျပန်လုပ်ငန်းရှင်ရတယ်အရမ်းဆုံးရှုံးတာဆိုတော့သူ့အနေနဲ့လည်းဒါကိုချိန်နေရတဲ့အတွက်ဟိုခေါ်ချင်တာတော့မှခေါ်လို့ကောင်းမှမလားခေါ်လို့ထွက်ပြေးရင်ဒါမျိုးတွေအများကြီးပြဿနာရင်ဆိုင်ရတယ် မြန်မာနိုင်ငံကလူသားတွေအနေနဲ့ထိုင်းမလေးရှားနဲ့ကိုရီးယားနိုင်ငံတွေကိုအများဆုံးတွားရောက်အလုပ်လုပ်ကိုင်နေရှိပြီးအခုနောက်ပိုင်းမှာတော့ဂျပန်နိုင်ငံကလည်းမြန်မာလူသားခေါ်ယူတာမြင့်တက်လာခဲ့တာပါ 2014ခုနှစ်တွင်မှာတော့ဂျပန်နိုင်ငံကိုမြန်မာလူသား1900တွားရောက်လုပ်ကိုင်နိုင်ခဲ့ပြီး2015ခုနှစ်မှာတော့3000ကျော်တွားရောက်လုပ်ကိုင်နိုင်ခဲ့တယ်လို့အလို့သမားဝန်ကြီးဌာနကလည်းထုတ်ပြန်ထားပါတယ်ကျွန်မခင်းနှင်းဖြူဆိုပါ